走，我အခုတော့လာတော့စမယ်ပြည်နေရတယ်ညောင်တော့မှဖြစ်ပါလေအားလုံးပဲမင်္ဂလာပါရှင်မြန်မာနှစ်သက်မြောက်ခင်မှာဖျားသဖူးထားလေးရှိပါတယ်အဲ့ခင်စင်းလေးကိုကျမနဲ့တူလိုက်ကြည့်ပေးပါရှင်အဲ့တော့လေးစီးပြီးတော့မှဆိုတော့အများကြီးမကြောက်ဘူးပေါ့နော်အဲ့တော့ကျမ BTS Safari Test မှာဆင်းတယ်ပြီးတော့ N7 ပြထားတဲ့နေရာလေးပါရှင် N7 နေရာကိုသွားတယ်အဲ့ဒီကိုကျမ20ပတ်ပေးရပါတယ်ရှင်ကျမ Web Pro ဆိုတဲ့ဖျားကိုအရင်သွားမှာဖြစ်ပါတယ်ဖျားနှစ်စုဖူးမှာပေါ့နော်အဲ့တော့ Web Pro ကိုအရင်သွားဖူးမယ်အဲ့တော့ဒီမှာသိမဆောင်ရအောင်ခဏလေးနေတော့ဒီပုတ်ကရောက်လာတယ်ပေါ့နော်အဲ့တော့20ဆိုတော့မစိုးပေါ့နော်ဒီတကြောင်းစာကို20အဲ့မှာ MRD လဲလာတယ်ပေါ့နော် MRD လဲရှိရဲအဲ့မှာကဆင်းလဲရတယ်ပေါ့နော်အဲ့ကနေလမ်းနဲ့ရှောက်ရတယ်အရှိကိုရှောက်ဒီဘယ်ဘက်ကိုချိုးပေါ့နော်အဲ့တော့မျိုးလေးကဒီနေရာလေးကကြောက်တော့မျိုးဟောင်းနေရာလေးဖြစ်နေရောဒီလိုမျိုး taste တစ်ခုကိုခံစားရတယ်ပေါ့နော်ကျွန်တော်တို့ဒီဘန်ကောက်ရဲ့မြို့ထဲနဲ့မတူတဲ့ခံစားချက်မျိုးလေးနော်ဟုတ်လားအေးလေအားရကြလေးပြုတ်ပြမှာကြာလမ်းကတော့မိနစ်20လောက်နေပါရှောက်ရတယ်ရှင်အဲ့တော့ကလေးနဲ့မလို့နည်းနည်းပူကြလဲဖြစ်မှာပေါ့နော်အဲ့လိုလျှောက်သွားလိုက်တာနဲ့ရောက်ပါပြီရှင်အဲ့တော့နိုင်ငံသားတစ်ယောက်ကို200ဘတ်ပေးရပါတယ်ရှင်ဟုတ်200ကိုဗစ်လာတာတိုနေရဆိုလို့ရှိရင်ဒီမှာသူတို့ပေးတယ်ဒီစွတ်တဲ့ဒီစကတ်ပေါ့နော်အဲ့လိုဟာမျိုးဝတ်လို့ရတယ်ဝတ်ရတယ်ပေါ့နော်အဲ့တော့ကိုအပိုထက်စောင်းပြီးပေးရတာမျိုးမရှိပါဘူးရှင်ရိုက်တဲ့သူကလည်းရိုက်ချင်လို့ရိုက်တယ်ကိုကလည်း post ပေးချင်လို့ပေးရကိုကဗီဒီယိုရိုက်ခိုင်းသူကတက်ပုံရိုက်ကိုကတက်ပုံရိုက်ခိုင်းသူကဗီဒီယိုရိုက်အဲ့လိုမျိုးတွေနဲ့ပေါ့နော်အဲ့လိုမျိုးတွေနဲ့ဗီဒီယိုတစ်ခုစူးစမ်းပြီးတင်ဆက်ရပါတယ်ရှင်တော့ဒီနေရာကထိုင်းနေပညာရဲ့ပေါ့နော်မွေးဖွားရမျိုးလို့တော့ပြောလို့ရတယ်ပေါ့နော်ဘာဖြစ်လို့ဒီမှာပဲသူတို့သင်တန်းတွေပေးတာမျိုးတွေသင်တန်း certificate ရတာမျိုးတွေကိုလုပ်ရတယ်လို့ပြောပါတယ်ထွက်လာတဲ့ပုံစံလုပ်ထားဒါပဲတော်တော်စီရနော်ဒီကမှာဟိုဝင်ဖို့ကအများကြီးမှာလူတန်းစီသွားနေရတယ်ဆိုတော့အထက်ကိုလိုက်ကြည့်စီပါအောင်နော်ကဲဖက်နဲ့ဒီရက်ထဲမှာတာရေးဖက်နဲ့လေးချွတ်ထက်ကောဒီရောက်ရှိနေရတော့ကျောင်းတော်ဘုရားအကြီးဖြစ်ပါတယ်အဲ့တော့အများကြီးကတကယ်မှာတက်ပယ်တယ်တကယ်လည်းစင်းလူတော်တော်ကြီးတဲ့စင်းလူတော်ကြီးပေါ့နော်ဟုတ်နေရာလေးနေတစ်ချက်ကြည့်မယ်နော်ဆိုကျန်ရင်ဗုဒ္ဓပေါ့သူရတဲ့ဖွဲ့ပါတဲ့တစ်ဖွဲ့ပါခုဆိုရင်ကျမတို့ကလျှောင်းနေမှုဖျားကနေပြီးတော့ထွက်ခဲ့ပါပြီရှင်အဲ့ကနေဒီဘက်ကန်ကနေပေါ့နော်ဟိုဘက်ကန်တစ်ဖက်ကိုဒီဖေးနဲ့ထပ်ကူအောင်ဖြစ်ပါတယ်အဲ့မှာရှိရဲဖျားပေါ့နော်အာယုံဖျားကိုတောက်ခုမှဖြစ်ပါတယ်ရှင်လက်တစ်ခြားမှာခုလိုရဲ့ဆိုင်လေးတွေရှိပါတယ်ရှင်စောက်ဆိုင်လေးတွေရောဒီစူဗီနီယာရောင်းတဲ့ဆိုင်လေးတွေရောပါရှင်လေစိတ်လေးရလေမျိုးဟောင်းလေစိတ်လေးအကုန်လုံးတက်သားလေးနဲ့ကြမ်းကင်းလေးရအဲ့လိုပဲကြွကြွနဲ့ပေါ့နော်အဲ့လိုလှုပ်လေးလည်းဖြစ်နေရပါတော့မလေးရှယ်လှုပ်စီနော်ရှယ်လှုပ်စီပြရVery bounded, right? Let's sing it. How much is that? One. အခုတော့လာတော့စမယ်ပြည်နေရတယ်ညောင်တော့မှဖြစ်ပါတယ်
မှာတရားပေးရပါတယ်ရှင်ဝင်ကြီးနိုင်ငံသားတွေရေဘူးလေးတစ်ခုလည်းလက်ဆောင်ရပါတယ်နော်โอเคကဒီညမှာပတ်စံအလှငွေထည့်လိုက်ပြီးရမယ်ဒီမှာရှိတဲ့ပန်းလေးတို့ယူလာလို့ရပါတယ်ပြီးတော့ဖျောက်ကပ်မယ်နော်ဒါကတော့တပုတ်နေမှာတွေ့နေရပဲဟာအတူလာတဲ့ညီမလေးကရှင်းပြတယ်ပေါ့နော်အဲ့တော့တည်ဆုံးသွားတဲ့သူတွေရဲ့အယူပြတွေကိုဒီလိုမျိုးဖះရဲ့ဒီအောက်ဒီမှာဒီထားကြရတယ်ပေါ့နော်နမန်နဲ့မတက်ပုံနဲ့မမြင်တဲ့အတိုင်းပဲပေါ့နော်အဲ့လိုမျိုးအယူပြကြီးထားကြရတယ်လို့ပြောပါတယ်ရှင်ဟောတည်သွားတယ်ဖုန်းကြောင်းပို့ရတာဒီဝမ်နွန်ဖះပေါ့နော်အာယုံဖះအာယုံအချိန်လာရင်ပို့ပြီးတော့ကောင်းတယ်ပေါ့နော်အခုကျွန်တော်ရောက်တာ12နာရီတော့ဖြစ်တော့နည်းနည်းလေးမဟုတ်တော်တော်လေးနေပူတယ်ပေါ့နော်အဲ့ဒီနေရာမှာဒီ time ဒီရိုးရဝတ်စုံတွေဝတ်ပြီးတော့တက်ပုံအများစုရိုက်ကြပါတယ်ရှင်နေရာလဲအရန်ပူနေပြီဆိုတော့တိတ်လည်းမပတ်နိုင်တော့ဘူးပေါ့နော်အဲ့တော့ဖះကိုဒီနေရာပဲဖူးပြီးတော့ကျမတို့ပြန်ခဲ့ပါတယ်ရှင်ကြည့်ရှုပဲအတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုများပြန်တွေ့ပါမယ်နော်ဘိုင်ဘိုင်